Follow me, lava. Alala entertainment of Janet Juzu like Bare. General, Alala entertainment on a season, Alala of the day, send them up yet, tens of Vini Mapillo. Subscribe, like, share, and Abijabu. Nitaya Kanjamare. Along with Jesu Demare, I will be with Jesu Demare. Okay. Ujimano, General, send them Pitabi, Solution. General, yet a season legal, Sala Jaya. Take a Tomorrow, same a bar away. Shinoko, say your daughter, da, barry tam yale. Now the comma can't in a arm. Tomorrow, Palu say your daughter, Lisora, then Sabi Zamare. Area Zamabioge, Alo de Tabo. Send it to day, then I need a tenata, a shimbo biameno. Arabi mabe, hokey sabo, sub your Zara boshing. Say how? Pamana and Egi Yashioke, Zamae Dre Kamo Sivari. Say ha, Gokan Sane, another day, Pwemu di Twase, Goin Samya, the Rita Pwemu Jenny Dre, Vashimepi, a ye barre, Tata do Tamuwe, Yapari. Senda Zuari Asasari Garo, Kayukama, Wista, Ata, Narima, Atika, Bawi Mari, Amyaso. Send it to Devo Pianai Duri Garo. Leshe Atanga shall be Tatalo Saduri. Taula attack Migelu Tamure Tayare Kalingere. Asa Atap Zimare Duri. Ata Ewe Zimye Duri. Asa Ema Sing over so unite Yogashi Duri Ma Pieta Pari. Send it to Derago Dinine Atadri Garo. A Yibia Pietanamia Pielazi. Sabin to tea, let the tea demia, young lady. When show one dear tea, your banya a week who said tea. A sound massage in pitching, the lima aldi. Yes, it did the namia, pitsy. Go a lady jazzing, an odd neat waiting. And let a yather, can some mumacante, son a rich little party. Bamana a nangita, blue a day, send a go. Send Powin A. Asimia be waiting on A. Yashi Nine Dread. Send out those in here. A tap up to the Nariha. Shall we name Marino? Celebrito. Lisa Samuma. She no Mada Tare Ayamia. The Maru Dread. I am Piercy Ayari Tango. Yopia Mawano. Amuta Amyaso. Kayu Tazaraga. Dururiha. Linkay Sane Patanaye. Nia to Gando, Sansa Nine Tinjabi May, Amuda Amyasuha, Ayare Male, Amarigo Lomina Mari, Tata Takata Yama, Goni Sanitrigo Matino, Tumala Matimanep Tinida Mahobe, Ayare Ma Amari Lomina Ta, Apopidu Amuda Me, Say Matimanep Tide Attainue, Shita Bari, Amuda Me Reha. Take a sunny better ye, top your dead to re, Mahotari dread, Yeltani rehom, the ruye a paw, Paza, Louis Senna, Matiwa Rolly Sophie, Kamsho de Zavari, Taza, Linka Sawan Sayama, do dead silly soe, Goye a marine, Tazan the ruye a marigani, thing in Sayuraga, a council made the party. Amuta me pitu ye. Say Sana Nevali Ziha, do say Samu Machino Sobe, Tenta Zare. Amu the meat totally dialago, Trilayare at Tima. Yatani Rie Kanakuga, and Enge at Sabiawari. Goye a po Amu the meade, Luciene at Tima Dreme Soe. Amu the Layingaka, and Enge Tamalana Mari. Tabi me, Amu the me regaro, Dino Mahobabu. Amu the me deoha. ໃສ່ສາມູຊິເດໂຕຍແອພໍອະມິວຕາເວພິພິໂຕຍໄລເມສຸຍໂຕລຸເລອິງາຣີກາຊັດຈິນອັດຊັບຍາລາມິວມະຊີຍາວາບູດີລຸພິຈິນເດດີດຽວກາລໍຈິນລຸກອງເລສຸລາລາເບຍໍຈາມາພິພິໂຕມາຍເລອິງາຣີກາລໍອັດຊັບຍາມາມະຫົກວ່າບູຍໍຈາເລຣີຍເລສັດສັນລົງໃສ່ຫໍຄັນນາກູກາອຍີທີ ພິ Amu the Mirigaro, Tumae Mania, Sekune,
အထည်အတွေတို့ကအခြေခံပေါက်ဖွားတာဖြစ်ပါတယ်။ဒါကြောင့်အမျိုးသမီးတယောက်ကိုချက်ချင်းဝန်တိုင်းကျလို့မရပါဘူး။အမျိုးသမီးတွေလိမ့်စိတ်ထားကြဖို့ခက်ခဲတာကိုစိတ်မရှိရဘူး။အမျိုးသားနဲ့အမျိုးသမီးလိမ့်စိတ်ထားကြတဲ့ပုံစံဟာကတ်စမီဘိုနဲ့မိသွေမီဘိုလိုပါပဲ။ကတ်စမီဘိုကခလောက်တစ်ချက်နေလိုက်တာနဲ့မိတောင်းလာပဲ။မိသွေမီဘိုကတော့ချက်ချင်းမိမတောင်းလာပါဘူး။အမျိုးသမီးတယောက်ရဲ့စန္ဒာကိုကချက်ချင်းမိတောင်းခြင်းနဲ့ဆိုရင်တော့သူတို့ရဲ့ဇီဝကာမဘေဒဖွဲ့စည်းပုံကချက်ချင်းစိတ်ဆန္ဒပြပြလာခြင်းစိတ်ကိုခွင့်မပြုပေးပါဘူး။အရေးအချိန်မှာအဖော်ပြတဲ့အမျိုးသားကစိတ်ပြည့်နေတာကိုအမျိုးသမီးတွေသရစ်ထားမိဆိုရင်သူမရဲ့စိတ်ဆန္ဒပြင်းပြစိတ်ကပုံနေကွေနိုင်ပါတယ်။ဒါကိုကုစားနိုင်တဲ့အချက်ကတော့အချိန်ယူပါ။တဖြည်းဖြည်းစိတ်ဆန္ဒပြင်းပြလာတာကိုစိတ်ရှိပါ။မချစ်မရဲ့ဖြစ်တဲ့စိတ်ကိုနိုင်အောင်ထိန်ပါ။ပြည့်ပြည့်စုံတဲ့လိမ့်ဆက်ဆန်းမှုဟာအမျိုးသားရဲ့ဆန်းဆောင်ရေးပေါ်မှာမှုတည်တယ်လို့ထင်နေခြင်းအမျိုးသားတယောက်ဟာသူတို့အိမ်ကထားမဲ့ခြင်းနဲ့ကြာတဲ့ရပေါ်အလွန်အကျဉ်းဆိုရင်နေပေဆိုရင်အပေါ်ပြစ်သူနဲ့လိမ့်ဆက်ဆံမှုဆိုင်ရာရှင်နေမှုကိုပြန်စီစေနိုင်ပါတယ်အမျိုးသားတယောက်ဟာသူတို့ရဲ့ထားမဲ့ခြင်းနဲ့ပတ်သက်ပြီးအလွန်အကျဉ်းဆိုရင်နေပေဆိုရင်လိမ့်ဆက်ဆံနေကအထွတ်တိတ်ကိုရဖို့ခက်ခဲပါတယ်ဒါကြောင့်လိမ့်ဆက်ဆံနေကမှအဖော်ပြသူနဲ့စိတ်ချမ်းမြေ့ဖို့လိုပြီးစကားတွေလည်းပြောပြဖို့လိုအပ်ပါတယ်။လိမ့်တန်ထောင်မဲ့တဲ့ပြဿနာရှိနေမယ်ဆိုရင်တော့တည်ကြာကာလအချိန်လေးဟာနှစ်ဦးပုံနေခဲ့စိမ့်မဲ့အချိန်လေးဖြစ်ပါတယ်။လိမ့်ငါကိုအရင်ဆုံးသွားတည်တွေ့စေ။အမျိုးသားအများစုကအဖော်အမျိုးသမီးရဲ့လိမ့်ဆက်ဆန်းခြင်းစိတ်ကိုနှိုးဆွဖို့စောင့်ပြလိုက်တာနဲ့အမျိုးသမီးအင်ငါကိုသွားတည်တွေ့ကြပါတယ်။ပါကြလေဆိုတော့အမျိုးသားတွေကိုယ်တိုင်ကလည်းသူတို့ရဲ့လေရင်ကကိုတိုင်ရိုင်လို့ဆိုတာကိုစိုက်နေတဲ့ကြားတဲ့အတွက်သူတို့ရဲ့အဖို့အမျိုးသမီးတွေလည်းလေရင်ကကိုတိုင်ရိုင်တီတွေတော့ကိုစိုက်နေတတ်မယ်လို့ထင်လာကြမှာဒါပေမဲ့အဖို့အမျိုးသမီးကိုစိတ်ပိုင်ဆိုင်ရာရပြင်ဆင်ဝင်မပေးသေးပဲလေရင်ကကိုအရှင်းသွားတီတွေခြင်းဟာအတိတ်အဆက်ကျုံလို့ခံရတဲ့စိတ်ခံစားချက်ကိုဖြစ်စေနိုင်ပါတယ်ဒါကြောင့်လေဆက်ဆံမှုပြင်ဆင်မယ်ဆိုရင်အရင်ဆုံးပြည်ဆန်ခရင်ပြုအစင်ကလည်းစိတ်ရှိရှိနဲ့စတင်တင်ပါတယ်။အမျိုးသမီးအင်္ဂါစိတ်ကိုလှုပ်ဆောင်ရမယ့်ဆောင်မွေလံကြောင်ကိုလှုပ်ဆောင်နေတဲ့ချိန်အမျိုးသမီးမွေလံကြောင်မှာဖြစ်ပေါ်တဲ့ခံစားချက်ဟာအမျိုးသားလေရင်ငါမှာဖြစ်ပေါ်တဲ့ခံစားချက်နဲ့လုံးဝကွာခြားတာတော့မဟုတ်ပါဘူး။ဒါပေမဲ့အမျိုးသားလေရင်ငါမှာဖြစ်ပေါ်တဲ့ခံစားချက်ဟာအတိအတွေ့ပေါ်မှာအခြေခံပေမဲ့အမျိုးသမီးလေရင်ငါကြတော့ကြောက်စင်တဲ့ဖေရတော့ကြောင့်ခံစားချက်ဖြစ်ပေါ်လာတာပါအမျိုးသမီးတွေမှာအမျိုးသားလေရင်ကလည်းခံစားမှုတည်ဆင်းတဲ့အရာကတော့အမျိုးသမီးအင်္ဂါစိတ် clitoris ဖြစ်ပါတယ်။ကြွားချတာကတော့အမျိုးသမီးတွေရဲ့ခံတော်ပေရဖွဲ့စည်းပုံကပုံလူရဲ့ပေးထုတ်ပြန်မှုအကောင်းတာပါပဲ။လိမ့်ဆက်ဆန်းတဲ့ချိန်မှာခံစားချက်ကိုပြန်ဆိုင်နိုင်တာကလေရင်ကအစိမ့်သာဖြစ်ပြီးမွေလံသာမဟုတ်ပါဘူး။ဒါကြောင့်အမျိုးသမီးလေရင်ငါတွေကိုကိုယ်လေအင်္ဂါတွေလိုပဲမတွေ့မိဖို့လိုပါတယ်။အမျိုးသမီးတယောက်တည်းဘလို့အထည်တွေမျိုးကပုံဝေးခံစားမှုကောင်းနိုင်သေးတဲ့ဆိုတာလေလာပြီးအတင်းအကျပ်မဖြစ်စေဖို့အထင်ယူဖို့လိုပါတယ်။အမျိုးသမီးအများစုကတော့လိမ်မဆက်ဆံခင်အမျိုးသမီးလေရင်ငါစိတ်ကိုလှဆောင်ပြီးအထောက်ထည်ရတာကိုစိုက်နေတတ်ကြပါတယ်။လိမ်ဆက်ဆံခင်ကိုကတော့ဦးဆောင်နေခြင်းအမျိုးသားအများစုကတော့လိမ့်ဆက်ဆန်းချိန်မှာဥဆောင်တက်ကြပါရယ်။ဒါပေမဲ့တခါတရံအမျိုးသမီးတွေကလည်းဥဆောင်တက်ကြပါရယ်။တယောက်နဲ့တယောက်ကမတူပါဘူး။အမျိုးသမီးအများစုဟာအဖို့အမျိုးသားကပဲဥဆောင်နေကြတာကိုမကြားကြပါဘူး။သူတို့မှလည်းဘယ်လိုလိမ့်ဆက်ဆန်းတဲ့အခါလှုပ်ဆောင်ခြင်းနဲ့ရွေးချယ်မှုတွေရှိကြပါရယ်။ဒါကြောင့်ကိုယ့်ရဲ့အဖို့ဖြစ်သူစိတ်ကြင်တဲ့စိတ်ပေါ်ပြန်ဆိုင်ဖို့လိုအပ်ပြီးတက္ခာတယံသူမကိုလည်းဥစားခဲ့ပြုတင်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရန်နာဝင်ပြုပါရှင်နောက်ထပ်လည်းကျွန်တော်တို့ channel ကနေဘုံတူတောက်ပြည့်စုံတဲ့အကြောင်းအရာလေးတွေကိုရွေးချယ်တင်ဆက်ပေးပါမို့စောင့်မျှော်အားပေးကြပါဦးရှင်ကျေးဇူးအပေးခဲ့တဲ့ပရိသတ်တရားစီစီကိုကျေးဇူးတူပဲတင်ရှိပါရှင်